Hello အားလုံးပဲမင်္ဂလာပါ Easy Learning English Channel ကနေပြန်လည်ကြိုဆိုပါရစေ။ဟုတ်ကဲ့ပါဒီကနေ့မှာတော့ကြည့်ရှုနေကြတဲ့သူတွေအတွက်အခုကစောင်းနှစ်ကာလလေးလည်းဖြစ်တယ်ဆိုတော့ Winter Vocabulary တွေဖြစ်တဲ့စောင်းရာသီနဲ့ပတ်သက်တဲ့စကားလုံးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။စောင်းရာသီနဲ့ပတ်သက်တဲ့စကားလုံးတွေအများကြီးရှိတယ်။အဲဒီထဲမှာတချို့တင်ဆက်ပေးသွားမှာဖြစ်တယ်။ဒီတော့အစီအစဉ်လေးမစတင်ခင်ကျမတို့ရဲ့ channel လေးကို subscribe လေးလုပ်ထားပေးပါအောင်နော်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ကဲတော့ဆိုရင်တော့အစအနေဆုံးထိလိုက်ပါပြီးတော့ကြည့်ရှုပေးပါအောင်နော်။ဆောင်းရာသီဆိုတဲ့အတွက်ကြောင့်မလို့အေးမှာပေါ့နော်အေးတာကိုတော့ cold လို့ခေါ်ပါတယ် COLD cold အေးတော့ချမ်းတော့လို့အဓိပ္ပာယ်ရပါတယ်။ဒါကတော့အားလုံးလည်းသိမယ်လို့ထင်ပါတယ်။နောက်တဲ့စကားလုံးကတော့ freezing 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 ဆိုတာကတော့အေးတာထက်ပိုတဲ့ခိုက်ခိုက်တုံအောင်ချမ်းတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အရန်ကိုအေးတဲ့အခါမှာ freezing လို့ပြောပါတယ်ခဲလို့မတက်ပေါ့နော်ရေတွေခဲလို့မတက်အေးသွားတယ်ဒီလိုခါမျိုးမှာဆိုရင် freezing လို့ပြောပါတယ်ရှင်ဥပမာ hurry up I'm freezing ဒါဆိုရင်မြန်လို့ဒီမှာငါချမ်းလို့အေးခဲနေပြီပေါ့နော် freezingနောက်တဲ့စကားလုံးတစ်ခုကတော့ chilly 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 ဆိုတာကတော့တာမန်အေးစိတ်လေးပေါ့နော်ဒါကို chilly လို့ပြောပါတယ်chilly sound ဆိုလို့ရှိရင်တော့တချင်းအေးတွေပေါ့နော် There's quite a chill in the air this morning ဒီကနေ့မနက်လေးကအေးတက်တော်တော်လေးပါတယ်ဒီမှာဆိုရင်တော့ chilly အစား chill ကိုnoun အနေနဲ့သုံးထားတာဖြစ်ပါတယ် chill ကတော့တာမန်လေးပဲအေးတယ်ဒါပေမဲ့ quiet ပါတဲ့အတွက်ကြောင့်မလို့တော်တော်လေးအေးသည်လို့အဓိပ္ပာယ်ရသွားပါတယ် I felt a bit chilly ကတော်တော်လေးအေးလာတယ်လို့ခံစားရတယ်ဒီမှာဆိုရင်တော့ chilly ပေါ့နော်အေးတယ်နောက်ထပ်ဆောင်းရာသီနဲ့ပတ်သက်တဲ့စကားလုံးကတော့ wetဆိုတော့ WET wet နောက်တစ်ခုကတော့ icyကတော့အလွန်အေးတယ်ရေခဲတမျှအေးတယ်ဒါကို icy လို့ခေါ်ပါတယ် icy wind ဆိုရင်တော့ရေခဲတမျှအေးသောလေလို့အဓိပ္ပာယ်ရပါတယ် icy wind He fell into the icy cold water ဒါဆိုလို့ရှိရင်တော့သူကရေခဲတမျှအေးဆက်နေတဲ့ရေထဲကိုပြုတ်ကျသွားတယ်icy ပေါ့နော်ရေခဲတမျှအေးတော့အလုံးအေးတော့ပေါ့နော်နောက်တစ်ခုကတော့ white white ဖြူဖြော်တော့ဒါကအရန်အေးတဲ့အခါမှာလည်းဖြူဖြော်သွားတဲ့အခါမှာ white ကိုသုံးလို့ရတယ် white နောက်ထပ်တစ်လုံးကတော့ frosty frosty ဆိုတာကတော့နှင်းခဲသွားတယ်အလွန်ကိုအေးတယ်ဒီလိုခါတွေမှာသုံးနိုင်တယ်နှင်းခဲရဆိုရင်လည်း frosty လို့ပြောလို့ရတယ် frosty morning ဆိုလို့ရှိရင်တော့အရန်ကိုအေးစိတ်နေတယ်မနက်ခင်းလို့ပြောလို့ရတယ်လို့အေးခဲနေတယ်မနက်ခင်းလို့လည်းပြောလို့ရတယ် frosty နောက်ထပ်စကားလုံးတစ်လုံးကတော့ bitter bitter ကကြတော့တာမန်အဓိပ္ပာယ်အနေနဲ့ဆိုရင်တော့ခါတက်တော့ဆိုတဲ့အဓိပ္ပာယ်ရှိပေမဲ့ဒီရာသီဥတုနဲ့ပတ်သက်လာရင်တော့အယိုးခိုက်အောင်အေးတယ်လို့ပြောတာဖြစ်ပါတယ် a bitter wind ဆိုလို့ရှိရင်တော့အယိုးခိုက်အောင်အေးတဲ့လေပေါ့နော်တခါလေစောင်းမှာပေါ့နော်လေအရန်ကိုအေးစိတ်ပြီးတော့မှတိုက်သွားတဲ့ခါမျိုးမှာ a bitter wind လို့ပြောလို့ရတယ်အယိုးခိုက်အောင်ကိုအေးတဲ့လေပေါ့နော်bitter အယိုးခိုက်အောင်အေးတယ်ပေါ့နော်အေးတော့အရန်ကိုအေးတာကို bitter လို့ပြောပါတယ်နောက်ထပ်စကားလုံးတစ်လုံးကတော့ snowy snowy ဆိုတာကတော့နှင်းတွေဖုံးလွှမ်းနေတော့လို့အဓိပ္ပာယ်ရပါတယ် a snowy December day ဆိုလို့ရှိရင်တော့နှင်းတွေဖုံးလွှမ်းနေတဲ့ December နေ့တစ်နေ့ပေါ့နော်ဒါမှမဟုတ်လေ a snowy January day နှင်းတွေဖုံးလွှမ်းနေတဲ့January နေ့တစ်ရက်ပေါ့နော် snowy mountain ဆိုရင်တော့နှင်းတွေထူထပ်ဖုံးလွှမ်းနေတဲ့တောင်လို့ပြောပါတယ် snow mountain ဆိုရင်တော့နှင်းတောင်ပေါ့နော် snowy mountain ဆိုရင်တော့အဲ့ဒီတောင်ကိုနှင်းတွေဖုံးလွှမ်းနေတာကိုအထူးပြုပြီးတော့မှပြောထားတာဖြစ်ပါတယ် snowy နောက်ထပ်စကားလုံးတစ်ခုကတော့ dreary ဆိုတာကတော့အုံမိုင်းတော့မကြည်လင်တော့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်
တခါတလေစောင်းရာသီမှာဆိုလို့ရှိရင်နေပြောက်ပြီးတော့မှရာသီဥတုကအုံမိုင်းမှုန်မိုင်းနေရပေါ့နော်အဲ့လိုအခါမျိုးမှာဆိုရင်တော့ dreary လို့သုံးပါတယ် dreary weather ဆိုရင်တော့ရာသီဥတုမကြည်လင်မှုအုံမိုင်းတဲ့ရာသီဥတုလို့ပြောတာပါ dreary နောက်တစ်ခုကတော့ frozenဆိုတာကတော့အရေခဲသွားတာပေါ့နော်အေးလွန်ပြီးတော့ခဲသွားတာကို frozen လို့ပြောပါတယ် Her fingers were frozen stiff. Her fingers were frozen stiff ဆိုရင်တော့သူမရဲ့လက်ချောင်းတွေကအေးခဲတောင့်တင်းနေတယ်ဒီလိုခါမျိုးမှာ frozen ကိုသုံးနိုင်တယ် stiff ကတော့တောင့်တင်းနေတာပေါ့နော်အရက်အေးလို့လက်ချောင်းတွေအေးခဲပြီးတောင့်တင်းသွားတဲ့အခါမှာ frozen လို့သုံးနိုင်ပါတယ်နောက်တစ်ခုကတော့ melting ဆိုတာကတော့အရေးပြောတာပါ melting ဒါကလည်းစောင်းရသည်မှာ3-3ထားရှိတဲ့စကားလုံးတစ်လုံးထဲမှာပါဝင်ပါတယ် melting နောက်ထပ်စကားလုံးတစ်လုံးကတော့ misty ဆိုတာကတော့မြူတွေအတိဖုံးလွှမ်းနေတာ misty လို့ပြောတယ် mist ဆိုတာကမြူကိုပြောတာပေါ့နော် misty ဆိုရင်တော့မြူတွေဖုံးလွှမ်းနေတော့လို့အဓိပ္ပာယ်ရပါတယ် misty နောက်ထပ်မြူကို fog လို့လည်းခေါ်လို့ရသေးတယ် foggy ဆိုရင်တော့မြူတွေဖုံးလွှမ်းနေတော့ misty နဲ့အတူတူပါပဲ foggy ဒါက fog ဆိုရဲမြူကနေပြီးတော့လာတာပေါ့နော် fog ကလည်းမြူပါပဲ foggy ဆိုရင်တော့မြူတွေထူထပ်နေတော့မြူတွေဖုံးလွှမ်းနေတော့ foggy နောက်ထပ်စကားလုံးတစ်လုံးကတော့ slippery slip ဖြစ်တယ်ဆိုပြီးတော့မှဒါချောတာကိုပြောတာပေါ့နော် slippery ဆိုတာကတော့ချော်တယ်စောင်းရသည်မှာရေတွေနေဖုံးလွှမ်းနေတဲ့အခါမှာတခါလေလမ်းတွေကချော်တယ်ပေါ့နော်ဒါမျိုးပြောချင်တဲ့အခါမှာ slippery လို့ပြောလို့ရပါတယ် Ice made the path slippery and the footing ရေခဲတွေကဒီလမ်းကိုပေါ့နော်ချော်စေတယ်လမ်းသွားတဲ့အခါမှာချော်စေတယ်လို့ပြောတာပါ Ice made the path slippery and the footing နောက်ထပ်ကတော့ slushy ဆိုတာကတော့နှင်းတွေပျော်ဝင်နေတဲ့ short မိုးရေကြလို့ထားတဲ့ဒါဘွက်လိုမျိုး short မဟုတ်ဘဲနဲ့နှင်းတွေပဲပျော်ဝင်ပြီးတော့မှဖြစ်နေတဲ့ short ကိုတော့ slushy လို့ခေါ်ပါတယ် slushy နောက်ထပ်စကားလုံးကတော့ strong wind ဆိုတာကတော့လေပြင်းဒါကတော့စောင်းရသည်မှာပြင်းပြင်းထန်ထန်တိုက်ခတ်တဲ့လေကိုလည်း strong wind လို့ပြောလို့ရပါတယ် strong wind နောက်တစ်ခုကတော့ howling wind ဆိုတာကတော့အတန်ကြီးမြည်ပြီးတော့မှတဝေါနဲ့တိုက်တဲ့လေဒါမျိုးကို howling wind လို့ခေါ်ပါတယ် howling ဆိုတာကတော့သူ့တစ်ခုတည်းဆိုလို့ရှိရင်တော့ဒါဥတန်လိုမျိုးပေါ့နော်အတန်ကိုပြောတာဖြစ်ပါတယ်အဲ့ဒီတော့ပေါင်းစပ်လိုက်လို့ရှင်တော့ဒါတဝေါတိုက်တဲ့လေကို howling wind လို့ပြောပါတယ်နောက်တစ်ခုကတော့ breaks winter wind ဒါကတော့စောင်းလေပြင်းကိုပြောတာပါ breaks winter wind စောင်းလေပြင်း breaks winter wind နောက်ထပ်လေးတစ်မျိုးပါ will wind ဒါကတော့လေဝဲကို will wind လို့ခေါ်တယ်သူကတော့ဝဲလေပြီးတော့မှတိုက်ခတ်တဲ့လေဝဲပေါ့နော်ဒါမျိုးကို will wind လို့ခေါ်ပါတယ် will wind လေဝဲပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီကနေ့မှာတော့ကျွန်တော်တို့ channel ကနေပြီးတော့မှဒါ winter နဲ့ပတ်သက်တဲ့ vocab လေးတွေကိုပြပြပေးခဲ့တာဖြစ်ပါတယ်အများဆုံးကတော့ရာသီဥတုဆိုတော့အေးတာချမ်းတာဒါမျိုးတွေကများတော့အဖြစ်ပါတာပေါ့နော်ဟုတ်ကဲ့ပါကြည့်ရှုပေးကြတဲ့သူတွေထဲမှာမသိတဲ့သူတွေရှိရင်လည်းအခုဗီဒီယိုလေးကိုကြည့်ရှုပြီးတော့မှသိသွားတယ်ဆိုလို့ရှိရင်အကျိုးရှိရဆိုရင်ပေါ့နော်ဒီဗီဒီယိုလေးကို like လုပ်ခဲ့ပေးပါအောင်ရှင့်ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လေးလုပ်ခဲ့ပေးပါအောင်နောက်ထပ်ဗီဒီယိုတွေကိုဆက်လက်ပြီးတော့မှတင်ပါမယ်ထပ်ပြီးတော့မှလည်းကြည့်ရှုပေးကြပါအောင်လို့ပြောကြရင်လည်းဒီနေ့အတွက်ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်အားလုံးပဲစောင်းဥတုလေးကိုပျော်ရွှင်စွာနဲ့ဖြတ်သန်းနိုင်ကြပါစေလို့ဆုတောင်းနေဒီနေ့ဗီဒီယိုလေးကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါရစေเนาะအားလုံးပဲ bye bye